ောင်းအကြီးပြဖြောက်အောင်မလဲဘူးဖွက်ခတ်တယ်ဒီကမှငါလုံနေကြပါကွာမင်းကလည်းမခိုးလို့မှမရတာတရေသားရော်ဖို့ရှိသေးတယ်လေမင်းရဲ့နဲ့မင်းဆက်ကတော့ဟုတ်နေတာပဲကတားမြောက်လည်းလှုပ်ကွာငါအထဲမြောက်ပြန်ဝင်ရမလားမသိပါဘူးတိုင်းရရဲ့ဒီပက်ကလမိုးရသည်နဲ့အခန့်တဲ့ရေခွေးရှင်းမောက်သားကောင်ရောက်ကျင်းသေးကိုသားသမင်တော့ပို့တယ်ကိန်းဆိုင်မင်းတို့တိုက်လိုက်ပါလားကွာမင်းတို့ကွာရရသာသာကန်တော်ဖို့တဲ့ညမောင်းပါထည့်ရတယ်လို့ကွာညမလေးငါနေဦးပေးတဲ့ခရီးကိုတီးကြည့်မင်းနဲ့ဘုကားဒီခရီးကိုမတီးနိုင်တော့အဲ့ဒီကောင်နဲ့ဒီကောင်နဲ့စော်ကားတာငိတ်ဆုံးသွားပြီငါတိမခံနိုင်တော့ဘူးဖေဟမ်ဘုမထွေးနေတဲ့သူ့ကိုဘာဖြစ်နေလဲမအီးကိုကြီးကိုကြီးအဲ့လိုမလုပ်ပါနဲ့ကိုကြီးညီမလေးတောင်းပါမလေးညီမလေးမလေးအားကိုးစီအားဆိုလို့ဒီကိုကြီးပြောက်တယ်ရှိတာပါအရင်တခါတော့ကလည်းအကိုကြီးရဲ့ဒေါသကြောင့်လူနှစ်ယောက်တက်ခဲ့ပြီးပြီလေကိစ္စကိုကြီးညီမလေးကအကိုကြီးထောင်ချမှာဆိုလို့ပြောနေရတာပါအကိုကြီးရဲ့နော်အကိုကြီးအတိရဲအကိုဒီကောင်နေကညီမကိုစော်ကားတယ်အဲ့တော့ငမိုက်သားတွေကြော်ယူပါဆိုတဲ့ငရဲ့ပေါ်ပေးရမှာပေါ့ဟာဒီမပါလာတယ်အကိုကြီးအကိုကြီးကျမရှင်တို့တောင်းပါမှာလေရှင်တို့လေကျမအကိုကြီးကိုတောင်းပါပြီးတော့ဒီနေရာနဲ့အများဆုံးထွက်သွားချပါတော့နော်မင်းကြီးလေးရုပ်တရုပ်တော့မထိုင်ကြတော့နေတွေ့လားပြီးတော့တရွာလုံးကိုခိမိတော်ကြောက်ရတာထင်တယ်ကျမအကိုကြီးကိုလေထောင်တဲ့ကိုချပြီးမတဲကြပါနဲ့နော်ကျမတောင်းပါပါတယ်ကျမတောင်းပါပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါမင်းတို့ဒီကနေတောင်းပါရင်ပြန်ကြကွာငါသမီးလိုက်မယ်ဟုတ်ကဲ့ပါโอเคป่ะผู้ส่งผู้ตึกครับครับผู้ส่งเลยครับโอ้โอ้ป้าส่งผู้ตึกครับบอกว่าก็อย่างว่าเนาะจ้ะมาต้องมาเลยว่าด่าได้บอกว่าเออจะต้องไม่จ้องสิเราต้องใหญ่แล้วก็กระโดดแกไปเลยครับเอ๊ะกระโดดไปแม่ๆเปลี่ยนจักกว่าโอเคกูมันจะชิบิเลยมันจะชิมาไม่ติดป่าวโอ้กระโดดอ่ะกระโดดอ่ะเตือมันกระโดดอะไรป่าวแม่ๆกระโดดโอเคมาดอดนี่ตาตัดเลยครับติเจนัจจัยโลโลอะดิโลบาต้องไม่ใช่บ้าคว้าจ้ะรอคว้า